ကစအမျိုးရကွန်ဂရက်ပါတီ ယုံထုတ်တော့မန်နေဂျာဒါပေမဲ့ဒီနေ့ကဟိုတရားခံဘက်ကအဲတက်တေ၃ရောက်ပေါ့နော်တက်တေ၃ရောက်ကိုခေါ်ထားခိုင်းနေပေါ့နော်ဒီကဂျမန်တပတ်ပြန်ရှုလိုက်တယ်ဗျာနောက်ပတ်မှပြန်ဒီမှာတစ်ခေါက်ပြန်ယုံချင်းခေါ်ထားတယ်အဲ့လိုပဲရှိရဒီထူးခြားတော့မရှိဘူးဗျာဒီနေ့ဒီဇင်မာလ၃၀ရက်နေ့ကယုံထုတ်ခဲ့တဲ့အချိန်နဲ့ပတ်သက်ပြီး ဒီနေ့ကျွန်တော်တို့အုတ်ထားရတော့ကိုပင်နေကိုလူမျိုးတက်လို့ရင်းနဲ့တို့မတရားဆွဆွပြီးဖမ်းစစ်တာကခံရတဲ့ဒုပါဒါဆိုတော့ခုနကြောလို့ဒီဖမ်းစစ်ပြီးလည်းဘာမှမရဆိုဒီတိုင်းဟိုဘာမှဘာမှထူးခြားမှုရှိဘူးဒီတိုင်းချုပ်လောင်ထားရတာတော့ကျွန်တော်တို့ဟိုလူနယ်ပေါ့နော်ပြီးတော့လည်းတခြားတရားခံလူတွေနဲ့တန်းတူထားတာလည်းမပြင့်တော်ဘူးဒါလည်းနည်းနည်းလူနယ်လူခွင့်ချိုးဖို့တယ်လို့ကျွန်တော်မြင
ဒါပေမဲ့ဒေါက်တာအမ်ကော်လာကိုဘယ်ပုံမှန်နဲ့မှတရားဆွဲဆိုထားခြင်းမရှိသေးပဲလာမယ့်ရုံချိန်မှာနှစ်ဖက်ထပ်တိုးတက်တွေကိုစစ်ဆေးပြီးမှတရားဆွဲဆိုခံရမယ့်ပုံမှန်ကိုလည်းသိရမှာဖြစ်တယ်လို့ဆိုပါတယ်ဒီနေ့အချိန်ထိဘယ်အကြောင်းအရာဘယ်ကိစ္စကြောင့်ဖန်စီခံထားရတဲ့ဆိုတာကိုလည်းမသိဘူးလို့ပါတီတာဝန်ရှိသူတွေကပြောပါတယ်ဒါပေမဲ့ရုံချိန်မှာဒေါက်တာအမ်ကော်လာဖက်ကထပ
PNC Party Town Shiduga Piovare, Doctor M. Colanine, Pinane Lumio Chotre, Losangye, Matea Susse, Pansy Canare Tre, Mianson Lupebu, KNC Party Gatta Subare, Doctor M. Colago, Pigare August Lana Sangayani, Yani Lena Ychinoga, Sigausiga, Nebiroma Shide, 2 years Sikangani, Pansy Cosan Tora Pibare, Kitchen Muda Congre, KNC Party Oguta, Doctor M. Colaha, Natal Sanga Kunine, ၂၀၂၀ပြည်နှစ်တုန်းမှာကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။၂၀၂၀ရွေးကောက်ပွဲမှာဒေါက်တာ M. ကောလာကမုံမောင်မြို့နယ်အမျိုးသားလွတ်တော်မဲဆန္ဒနဲ့အမတ်၄နေရာမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးမဲ့အနိုင်မရရှိခဲ့ပါဘူး။ဒါအပြင်စစ်တပ်ကအာဏာသိမ်းပြီးနောက်ဖွဲ့စည်းထားတဲ့ကချင်နိုင်ငံရေးပါတီတချို့ကခေါင်းဆောင်တွေတတိပုဂ္ဂလကချင်အရေ